ပါလို့မင်္ဂလာပါအနာလိုက်အင်တာတိန်းမန့်မှာပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်တို့ကအနာလိုက်အင်တာတိန်းမန့်ကနေစီစဉ်အလားအသက်တွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ ဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အငိမ့်စားဒုတိယဘူချုပ်ကြီးထွန်းကြီးပြောတယ်ဘူချုပ်ကြီးတန်းရွှေထံမှာဂျင်းနတ်တစားတက်မတော်ကာကွယ်ရေးဦးစီးချုပ်ကြီးလမ်းညွှန်ချက်ရပြီးတိတ်မကြဘူချုပ်ကြီးတန်းရွှေထံမှာဂျင်းနတ်တစားရရှိပြန်သည်ထိုချိန်ကဘူချုပ်ကြီးတန်းရွှေကဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ကြီးတာဝန်ထမ်းဆောင်နေသည်ဂျင်းနတ်ကခါတိုင်းလိုကျိုးမဲ့ဂျ
ပါလာကြောင်းသူတို့နဲ့အတူတိုက်ပွဲအတွက်ဂျိနာတစားပါလာသည်ဟုပြောကြောင်းသူတို့ကိုသွားကြုံနေကြောင်းမကြာမီရောက်ရှိလာမှဖြစ်ကြောင်းတင်ပြလာသည်။ဘာလဲမသိဘူးသူတို့လာရင်ခေါ်လိုက်ပါလို့ပြောလိုက်ရသည်။အချိန်သိပ်မကြာလိုက်ကျွန်တော် G1G ရန်ကုန်မှလာသောအရာရှိနှစ်ဦးနဲ့အတူကျွန်တော်ရုံးခန်းအတွင်းဝင်လာသည်။ရန်ကုန်မှလာသောအရာရှိနှစ်ဦးကဘူကြီးဝင်းမောင်နဲ့နောက်ဘူကြီးတူဘူကြီးမောင်လေးဖြစ်မိတင်သည်။အားလုံးထောင်သားရေးရတပ်ဖွဲ့ကဘူကြီးဝင်းမောင်ကရဲ့ရောက်ချင်းစာရိုက်တိတ်ထုတ်ပေးသည်။စာကိုချက်ချင်းဖောက်ဖတ်ဖို့ဖတ်ပြီးရင်ဖတ်ရှုပြီးကြောင်းအခြားစာရိုက်တွေမှလည်းမှတ်ထိုးပေးဖို့နောက်စာကိုချက်ချင်းသူတို့ရှေ့မှာတင်ဖြည့်ဆည်းပြဖို့ပြောသည်။သူတို့ပြောတဲ့အတိုင်းဖတ်ကြည့်သည်။သူတို့ရှေ့မှာပင်မိရှုဖြည့်ဆည်းပြလိုက်သည်။ဖတ်ရှုပြီးကြောင်းလည်းလက်မှတ်ထိုးပေးလိုက်ရသည်။အားလုံးပြီးတော့သူတို့နှစ်ဦးလုံးပြန်ထွက်သွားကြသည်။နောက်ရှုပ်သူဆက်လက်ထွက်ပါသွားမည်အကြောင်းလည်းပြောသွားသည်နေ့လယ်စာစားသွားဖို့ပင်အချိန်ရကြပုံမပေါ်အတော်အရေးကြီးသည်ထင်သည်ဘူချိုကြီးတန်းချွေဤစာထဲတွင်ဘာပဲလုပ်လို့သူ့ထံတင်ပြဖို့သူ့စီကအမိတ်မရဘဲဘာမှမလုပ်ဖို့သူ့စာကိုဖတ်ပြီးချင်းဖြည့်ဆည်းပြဖို့ပေါ်ပြထားသည်သူ့စာရဲ့အတိတ်ပဲကိုကျွန်တော်နားလည်သည်သဘောလည်းပေါက်သည်ဘသူခိုင်းခိုင်းမလုပ်ဖို့အကယ်၍သူမသိတဲ့ကိစ္စခိုင်းလာရင်သူ့အရင်ပြောဖို့ဖြစ်သည်ဘူချုံမူကြီးစောမှမသိအောင်လုပ်တဲ့ကိစ္စဖြစ်လိမ့်မည်ဟုကျွန်တော်ခန့်မှန်းမိသည်။သို့သောထောင်နှားရေးကအရာရှိနှစ်ဦးကိုရုံရုံကြည်ကြည်နဲ့စိတ်လွှင့်ပြေး၍ထောင်နှားရေးညွန်ကြားရေးမူဘူချုံခင်ညွန့်တော့သိလိမ့်မည်။ဘူချုံခင်ညွန့်နဲ့အတူလှုပ်ချင်းဖြစ်ပါလိမ့်မည်ဟုလည်းကျွန်တော်စဉ်းစားမိသည်။နောက်သိမ့်မကြစေယုံတွင်လှုပ်လှုပ်ရွရွဖြစ်နေကြောင်းဘူချုံတင်ဦးအတွင်းရေးမှုနှစ်ကိုခရင်ပြင်းနဲ့ရှေ့သာပို့လိုက်ကြောင်းဘူချုံကြီးတန်းရွှေဘူချုံမူကြီးစောမှောင်နဲ့မတွေ့ရအောင်ရှောင်နေရကြောင်းဘူချုံမူကြီးစောမောင်ကျမ်းမာရေးမကောင်းကြောင်းအမျိုးဆုံးကြားရသည်ကျွန်တော်ကတော့ကိုကိုကိုတကယ်စစ်သား Real Soldier ဟုသဘောထားသည်ကိုလို့ချင်တာကစိတ်ဝင်စားသည်သူတို့ဖြစ်နေတဲ့ကိစ္စကျွန်တော်စိတ်ဝင်စားကိုလို့ချင်တဲ့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးကိစ္စများကိုသာစောင့်ချလုပ်နေခဲ့သည်သူတို့ကိစ္စခေါင်းထဲမှာပြန်မရှိသို့တော့1992ခုနှစ် April 22ရက်နေ့မှာတော့ကျွန်တော် G1G ကသတင်းပို့သည်တိုင်းပြည်တွေအားလုံး April 23ရက်နေ့နဲ့ရန်ကုန်အရောက်လာဖို့စေယုံကပြောကြောင်းဒုတိယတိုက်မှုတွေကိုစစ်တပ်ကတာဝန်ထွက်ခဲ့ဖို့နဲ့ဘာနဲ့လာမလဲဘယ်ချိန်ရောက်မှာလဲလို့လည်းအသေးချာမေးကြောင်းပြောပြသည်အေးယထာနဲ့ပဲဒီနေ့ညထွက်မယ်ရောက်လာမယ့်အချိန်တော့မောင်ရင်ပဲပြောလိုက်ပါတော့လို့ပြောလိုက်ရသည်ဒုတယောက်ထက်ဒုထက်တယောက်ကောင်းဖို့မူဒုတယောက်မှာပြတ်နေကြတာဓမ္မတာသည်ကျွန်တော်ယထာကခါတိုင်းကျွန်တော်ပါရင်တတော်အချိန်မှန်တော့လေဒီတစ်ခေါက်မှာတော့ထူးလို့လားမသိအချိန်နှစ်နာရီလောက်နောက်ကြသည်ကျွန်တော်စေယုံရောက်သွားတော့တက်လီကထိတ်မှာအသင်ဆောင်နေပြီပါဘူကြီးကအောင်သည်ဘူချုံလောက်အောင်သိငိမ့်စာဘူချုံကြီးတန်းချွေအနိကရာရှိသူကတက်မှ88မဝေးမှာတော့တော့ကျွန်တော်ဒီပဲပြစ်တို့ချင်းတိုက်မှုပါကြောင့်နောက်ကျနေတာလေအားလုံးကမျှော်နေကြတယ်အားလုံးစောင့်နေကြပါလေလို့ထူးထူးခြားခြားရခင်ကလည်းမတူမေးသည်သူ့ကိုအကျိုးချောင်းပြောရင်တက်လေကားလည်းဝင်လိုက်ရသူပါဝင်လိုက်လာသည်ကျွန်တော်ကတော့ကျွန်တော်တပဲ့မို့ကျွန်တော်နဲ့စကားပြောရအောင်လိုက်လာတာသည်ဟုရိုးရိုးသားသားတွေးလိုက်မိသည်အဆောင်အချက်သဘောမျိုးတပတ်လက်လို့လည်းသလားတော့မပြောတတ်ကျွန်တော်ရရောက်ချင်းအစီဝေးလို့သည်ဘူချုံကြီးတန်းချွေကဘူချုံမူကြီးစောမောင်နဲ့ပတ်သက်၍အချိန်နဲ့အသေးစိတ်ရှင်းပြသည်။အလုံးလုံးလုံးမဖြစ်အောင်ကျမ်းမာရဲ့အချိန်ကြီးဆိုးဝါးနေကြောင်းဆက်လက်၍တောင်းထားဆောင်နိုင်တော့မည်မဟုတ်ကြောင်းအချိန်ကြကြဆေးကုသမှုခံယူဖို့လိုမည်ထင်ကြောင်းဘူချုံမူကြီးစောမောင်၏မူမှန်သောပြောဆိုမှုများကိုပြည့်ပြည့်စုံစုံရှင်းပြသည်။ဘူချုံကြီးတန်းချွေကစိတ်တဆင်ရေးသမားပြီးပြီးအပြောအဆိုအတင်ပြအလွန်ကောင်းသည်။သူဖြစ်ချင်တာကိုသူကတိုက်ရိုက်မပြောအလုံးကပြောရပါလားအောင်လိမ္မာပါနာစွာပြောသွားသည်။သူရှင်းပြပြီးနောက်ကျွန်တော်တို့တိုင်းမူတက်မှတ်မှုအားလုံးကတယောက်တစ်မျိုးထဆွေးနွေးကြသည်သို့သောနောက်ဆုံးမှာတော့ဘူချုံမူကြီးတန်းရွှေကကစ်တနိုင်ငံတော်ညီဝက်ပြည်ပမှုတည်ဆောင်ရေးအဖွဲ့ဥက္ကဋ္ဌဖြင့်ဆောင်ရွက်ဖို့
သဘောတူဆုံးဖြတ်ကြသည်ရေဒီယိုရုပ်မြန်သံကြားနှင့်သတင်းစာများတွင်ကြေညာပြီးစာသားကိုလည်းဆွေးနွေးကြသည်စာသားရဲ့သဘောကတော့ဘူချုံကြီးဆုံးမအောင်မကြမ်းပါတော့ကြောင်းစေကူတမှုခံယူရမည်ဖြစ်ကြောင်းထို့သို့စေကူတမှုခံယူနေစဉ်အတွင်းဘူချုံကြီးတားချိန်မှနိုင်ငံတော်ရင်ဝတ်ပြည်ပြမှုတိဆောင်ရေးဖွဲ့ဥဒ္ဓတာဝန်ကိုယာယီထမ်းဆောင်မည်ဖြစ်ကြောင်းဖြစ်သည်ဘူချုံကြီးဆုံးမအောင်ဇနီးဒေါ်ရေးကြီးရုံးပေါ်တက်လာခြင်းကျွန်တော်တို့အားလုံးဘိုးချုပ်ကြီးတန်းချွေအပါဝင်စေဦးစီဘုံမူကြီးရုံးခန်းအတွင်ရှိနေစဉ်ဘိုးချုပ်မူကြီးစောမောင်ကြီးဇနီးဒေါ်အေးကြီးစေယုံပေါ်သို့တက်လာသည်အခမ်းအနဝင်လာပြီးသူလုံးဝမကျေနပ်ကြောင်းမတရားလုပ်တာခံရခြင်းဖြစ်ကြောင်းအမျိုးမျိုးစုပပြီးပြန်ဆင်းသွားသည်ဘိုးချုပ်ကြီးနေဝင်ကိုတွားပြောမိဟုလည်းပြောသွားသည်ဘိုးချုပ်ကြီးနေဝင်စီရောက်သွားသည်ဟုတော့သိရသည်ဘာတွေပြောသည်ကိုတော့ကျွန်တော်မသိပြင်မထွက်ဘိုးချုပ်မူကြီးလည်းနဲ့ဘိုးချုပ်မူကြီးစောမောင်ကြီးဇနီးဒေါ်အေးကြီးရုံးပေါ်မှပြန်ဆင်းသွားပြီးနောက်ဘူချုံမူကြီးစောမောင်တနက်ကံပြီးရုံးပေါ်တက်လာရင်ဘလို့လို့ကြမလဲလို့တယောက်တစ်ပေါက်ပြောကြသည်အားလုံးကတွေးပူပြီးတွေးပြီးပူနေကြသည်ဘူချုံခင်ရွက်ကဘာမှမပူပါနဲ့ဘူချုံမူကြီးစောမောင်ရဲ့တနက်ထဲမှာရမ်းလုပ်ထားသောရမ်းမပါသောကြည်စာများထည့်ပေးထားပါလေပြည့်ရင်လည်းထွက်မှာမဟုတ်ပါဘူးလို့ဝင်ပြောမှစေအကြသည်အော်အတော့ကိုဂျိုတင်စီစဉ်မိသားပါလားအတော့အကွက်စေးကြပါလားဟုတွေးခဲ့မိသည်အားလုံးကိုကျေးဇူး